တငယ်ချင်းအားလုံးမင်္ဂလာပါကျွန်တော်ဒီနေ့မှာကြာစံချက်ချက်မှာဖြစ်ပါတယ်ဒီ channel လေးကတော့ Facebook ပေါ်မှာဟင်းချက်နေတွေတင်ပေးတဲ့အမအမှတ်လှန်ရဲ့ဟင်းချက်နေတွေလည်းဖြစ်ပါတယ်ဒီ channel လေးတိုင်းချက်မယ်ဆိုရင်ကြာစံချက်ကပို့ပြီးတော့မှုသလိုစားလို့လည်းပိုကောင်းတော့သေးကြပါတယ်ကြက်အယိုးတွေကိုခမန်းကြီး30ဒါလောက်သုံးပါတယ်ကြက်အယိုးတွေအားလုံးကိုရေစုစုထဲမှာကျွန်တော်ထည့်ပြုတ်ပေးထားပါတယ်မီးအလေလက်နဲ့မိနစ်20လောက်ပြုတ်ထားပေးပါခင်ဗျာစီတက်ရံအတွက်ကြက်ရင်ပုံတစ်ချမ်းကိုသုံးပါရယ်ကြက်ရင်ပုံကိုကျွန်တော်တို့အသုံးတစ်တစ်လေးတွေဖြစ်သွားအောင်လှီပေးထားပါရယ်ကြက်ရင်ပုံစားကြက်ပောင်သုံးနေရပါတယ်ခင်ဗျာကြာစံချက်ထဲမှာထည့်စားဖို့အတွက်ငုံပြုတ်ရယ်ငပယ်ကြော်ရယ်လိုပါရယ်ငပယ်ရောပပလေးတွေလှီထားပေးမယ်ကြက်သားကိုစီတက်ဖို့အတွက်ကြက်တွန်အနီကိုလုံးဝမသုံးဘဲနဲ့ကြက်တွန်ပြူနဲ့ဂျင်းကိုသုံးပါရယ်ကြက်တွန်ပြူနဲ့ဂျင်းကိုကြိတ်ထားဒါမှမဟုတ်ရင်ထောင်းထားပေးပါကြာစံချက်နဲ့တွေ့စားဖို့အတွက်နနံမင်းချက်တွန်နီနဲ့တံမြာဒီအနေငယ်လိုအပ်ပါတယ်။ပင်းလေးချောက်ကိုလည်းတကိုက်စာအရွယ်လေးတွေကြိုပြီးတော့ချိုထားပါတယ်။ကျွန်းညွဲ့မှုနဲ့ဂျပန်ရှိတက်ကေမူချောက်ကိုလည်းကြိုပြီးတော့ရေစိမ့်ထားပေးပါ။ဒါကတော့ပန်းချောက်ပဲဖြစ်ပါတယ်။ပန်းချောက်ကိုရေသေးချာလေးဆေးပြီးတော့ကျွန်တော်ကတော့ရေပြန်စိမ့်ထားပေးပါတယ်။ပေးချဆံကိုတော့ရေချိုပြီးတော့စိမ့်ထားပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့7မိနစ်လောက်ပဲရေစိမ့်ထားပေးပါတယ်သုံးတဲ့ပေးချဆံပုံမှာလည်းမူတည်ပါတယ်ခင်ဗျာဒေဦးထဲမှာစီကို2ဆွန်းလောက်ထည့်ပါမယ်ပြီးသွားရင်ပထမဆုံးလောက်အောင်မှာကြတော့ချက်တွန်ဖြူနဲ့ဂျင်းကိုစီတက်ပေးရမှာဖြစ်ပါတယ်မီးအေးအေးလေးနဲ့ပဲကျွန်တော်တို့ဒီချက်တွန်ဖြူကိုစီတက်ပါဒါမှကြာစံချက်ကမှွေးပြီးတော့ပို့ပြီးတော့အစားကောင်းမှာဖြစ်ပါတယ်ကျက်တွန်ဖြူတွေနွမ်းလာပြီဆိုရင်စနစ်မုံအနည်းငယ်လေးပဲထည့်မယ်။ငယုတ်တိမုံကိုလည်းကျွန်တော်သပွဲတင်စွမ်းတဝက်လောက်ပဲထည့်ပါရယ်။ငယုတ်တိမုံအနက်နဲ့စနစ်မုံအနက်ကြီးပျောက်သွားပြီးတော့မှွေးလာပြီဆိုရင်ကျွန်တော်တို့ခုနကကြက်သားတွေကိုထည့်လို့ရပြီဖြစ်ပါရယ်။ကျင်းရင်မုံစားကြက်ပောင်အစားထိုးလည်းရပါရယ်။စီတက်ထဲမှာကျွန်တော်ကငဖေဝါထည့်ပြီးတော့ရောပြီးတော့စီတက်လိုက်ပါရယ်။ကြက်သားတွေကအယောင်ပြောင်းသွားပြီးတော့အနှဲငယ်လေး6တွွတ်ဖြစ်သွားပြီဆိုရင်ငါးငံမြိုင်ကိုစပွဲနှစ်စုံ3စုံစာလောက်ထည့်မယ်ဟင်းရည်စုပြီဆိုရင်ခုနကကြိုပြီးပြင်ဆင်ထားတဲ့ဒီပဲလိတ်ကြောက်လို့မှုကြောက်ပန်းကြောက်ကျွနှွေရွယ်အားလုံးကိုထည့်လို့ရပါပြီအစာတွေထည့်ပြီးသွားရင်ခုနကစီတက်ထားတဲ့ကြက်သားတွေအားလုံးကိုထည့်လိုက်ပါမယ်ကြက်သားစီတက်ကိုဟင်းရည်ထဲထည့်တဲ့အခါမှာကျွန်တော်ကတော့စီတက်ထားတဲ့စီတွေကိုတတ်နိုင်တယ်မြမပအောင်လုပ်ပါတယ်ဘာကြောင့်လဲဆိုတော့ဟင်းရည်ကစီအများကြီးနဲ့ဆိုရင်တောက်လို့မကောင်းပါဘူးခင်ဗျာဟင်းရည်နောက်တစ်ပံပြန်ပြီးစုလာပြီဆိုရင်အရသာစားထည့်ပါမယ်အချို့မဟုတ်တာမှမဟုတ်ရင်ကြက်သားမဟုတ်လေအနေငယ်စားအနေငယ်နားငယ်မြ ాయి ကိုစပွဲတင်စုံတစုံလောက်ထည့်မယ်ပြီးတော့ရင်ငရုကောက်မှုအမဲရတော့မပါမဖြစ်ပါငရုကောက်မှုမှုမှုလေးနဲ့မှလည်းဒီကြံချက်ကပို့ပြီးတော့တောက်ကောက်မှဖြစ်ပါတယ်ကျွန်တော်ကတော့ပဲကြံစိန်ထားတာကိုနောက်ဆုံးမှပဲထည့်ပါတယ်ကျွန်တော်လုပ်ပုံလုပ်နေရကြတော့ပဲကြံစိန်တွေထည့်ပြီးတော့ပဲကြံတွေပျော့သွားပြီဆိုရင်ပဲကြံအောင်တက်တက်လေးဆဲထားပါတယ်ပြီးမှဟင်းရည်တောက်တဲ့အခါမှာနောက်တစ်ခါမီးပြောင်ဖွင့်ပြီးတော့ပဲချာဆန်ပြန်ထည့်ပြီးတော့သုံးဆောင်ပါရခင်ဗျာဒါမှပဲချာဆန်တွေကရေတွေဆုတ်သွားပြီးတော့ပွားစီမဖြစ်သွားပါဘူးကြက်တွန်ညီမပါဘဲနဲ့ကြက်တွန်ဖြူတစ်ခုတည်းနဲ့စီတက်ထားတာတော့ကြောင့်ဒီချာဆန်ချက်လေးကပို့ပြီးတော့မှွေးပြီးတော့ပို့ပြီးတော့စားကောင်းပါတယ်ပွဲပြင်းတဲ့အခါမှာမီးမီးစိတ်ချိုင်းကြက်တွန်ညီပပလီတာထဲမှာတံမြာဒီနောက်ပြီးတော့နန်းနန်းမေငရုတ်သီးမုတ်ငရုကောက်မှုငားငံမြိုင်စိတ်ချိုက်ထည့်ပြီးတော့အပူပူနွေးနွေးရွှေရွှေရှဲရှဲသုံးဆောင်နိုင်ပြီဖြစ်ပါတယ်ခင်ဗျာကျွန်တော်ဗီဒီယိုလေးကိုအဆုံးထိရှိရှိပဲတင်ငင်းကြလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ဗီဒီယိုလေးကိုနှစ်သက်ရင်လဲ like and share လေးလုပ်ပြီးတော့အားပေးသွားပါအောင်ခင်ဗျာတင်ငင်းကြလုံးကျမ်းမာပျော်ရှင်ကြပါစေ bye bye